ဘရာဇီးနိုင်ငံတောင်ပိုင်းမှာဆိုက်ကလုန်းမုန်တိုင်းတိုက်ခတ်မှုကြောင့်မိုးသည်ထန်စွာရွာသွန်းပြီးဟေကြီးမှုတွေဖြစ်ပေါ်ခဲ့ပြီးတဲ့နောက်ကယ်ဆယ်ရေးလုပ်သားတွေကစက်တမ 8 ရီယိုဂရန်တီဒူဆိုလ်ပြည်နယ်တဝမ်းမှာမုန်တိုင်းတန်တင့်သူ 35,000 ခန့်ထောင်ကျော်ရှိတယ်လို့အရက်ဖက်ကာကွယ်ရေးအာဏာပိုင်တွေကဆိုပါတယ်။ပျောက်ဆုံးနေသူအရေအတွက်ဟာ 25 ဦးကနေ 40 ချောင်းဝက်အထိမြင့်တက်ခဲ့ပါတယ်။ထောင်နေချီတဲ့အရေးပေါ်ဝန်ထမ်းတွေနဲ့ဒါဇင်နဲ့ချီတဲ့ရဟတ်ယာဉ်တွေကိုကယ်ဆယ်ရေးဆောင်ရွက်ဖို့တပ်ဖြန့်ထားပြီးစစ်တပ်လေယာဉ်ရှစ်စီးနဲ့ရာနဲ